2020ဧပြီလအတွင်းမှာတိုင်းနယ်ပြည်နယ်ဒေသအသီးသီးမှာအာဏာသိမ်းစစ်တပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေအများပြားဖြစ်ပွားခဲ့ပါတယ်။စကိုင်းတိုင်းမှာတိုက်ပွဲဖြစ်အပေါင်း23ရက်အထိအများဆုံးဖြစ်ပွားခဲ့ပြီးတော့မကွေးတိုင်းမှာ17ရက်နဲ့ကယားပြည်နယ်မှာ10ရက်ဖြစ်ပွားခဲ့ပါတယ်။ချင်းပြည်နယ်မှာ9ရက်၊ကချင်ပြည်နယ်မှာ6ရက်နဲ့ပဲခူးတိုင်းမှာ4ရက်ဖြစ်ပွားခဲ့ပါတယ်။ရှမ်းပြည်နယ်မှာ3ရက်နဲ့ကရင်ပြည်နယ်၊မန္တလေးတိုင်း၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာ2ရက်စီဖြစ်ပွားခဲ့ပါတယ်။ရန်ကုန်တိုင်းမှာတော့1ရက်ဖြစ်ပွားခဲ့ပါတယ်။ကျမတို့မြန်မာ Peace Monitor အနေနဲ့တိုက်ပွဲဖြစ်ပွားမှုတွေကိုရက်ဖြင့်သာကောက်ယူမှတ်တမ်းတင်ထားခဲ့ပြီးတော့အချိန်အားဖြင့်ဆိုရင်ယခုထပ်ပုံမှန်များပြနိုင်ပါတယ်။စစ်ဘေးရှောင်ရေးအတွက်အနေနဲ့ကတော့စကိုင်းတိုင်းမှာ 3,350 မကွေးတိုင်းမှာ 15,000 စစ်ဘေးရှောင်နေရပါတယ်။စစ်တပ်ကအာဏာသိမ်းလိုက်တဲ့2021 February လ1ရက်ကနေ2022 May လ9ရက်အတွင်းမှာသေဆုံးသူအရေအတွက်က 1,832 ဦးရှိခဲ့ပြီးတော့ဖန်စီခံရသူစုစုပေါင်း 13,622 ဦးရှိခဲ့ပါတယ်။ဝရမ်းထုတ်ခံရတဲ့အရေအတွက်ကတော့ 1,989 ဦးရှိပါတယ်။အကြမ်းမဖက်ပြည်သူအာဏာဖိစံရေးလှုပ်ရှားမှုစီရင်ဝင်လာတဲ့ရဲတပ်ဖွဲ့ဝင်နဲ့စစ်သားအင်အားကတော့ 12,900 ကျော်ရှိလာပါတယ်။ဧပြီလအတွင်းမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF မြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့ NLD အမျိုးသားညီညွတ်ရေးအစိုးရ NUG ကုလသမဂ္ဂ UN ဒီခွင့်ရတဲ့အာဆီယံအမတ်များအဖွဲ့ APHA နဲ့မြန်မာစစ်ကောင်စီတို့ကလည်းထုတ်ပြန်ချက်ကိုကိုထုတ်ပြန်နေပါတယ်ဆိုင်ရာအချက်လက်တွေနဲ့သတိထားစောင့်ကြည့်တဲ့သတင်းစုစည်းချက်တွေကိုမြန်မာ Peace Monitor Website ရဲ့ Live Dashboard မှာမြင်ရလို့ရပါတယ်။